ဘုရားမြတ်စွာရဲ့သာသနာတော်မှာသီလဆိုတာကုသိုလ်ကောင်းမှုအလုံးရဲ့အစပထမလို့ဘုမုံမြတ်စွာဘုရားသာသနာတော်ရဲ့လုပ်ငန်းအစလို့ဒီလိုဆိုတယ်သီလံသာသနတအာတိသီလံကိုချင်းသီလဆိုတာဟာသာသနတမြတ်စွာဘုရားရဲ့အဆုံးအမတော်သာသနာရဲ့အာတိအူအစပထမပဲလို့ဘယ်ကစရမလဲလို့ဆိုရင်ကိုကျင့်သီလစကြရမယ်လို့ဒီလိုဆိုလိုတယ်ပေါ့နော်လူတော်လူကောင်းဖြစ်ဖို့ရာအတွက်ကိုကျင့်သီလဟာအရေးကြီးဆုံးဆိုတာအလုံးသဘောပေါက်နားလည်ပြီးသားဖြစ်တယ်ကိုကျင့်သီလပြည့်ပြားနေတဲ့ဘဝဟာဘယ်လိုနည်းနဲ့မှလူတော်လူကောင်းအတိုင်းဝိုင်းထဲမှာလက်ခံနိုင်တဲ့ဘဝမျိုးမဟုတ်ဘူးဒါကြောင့်မို့ကိုရှင်သီလဟာလူတွေရဲ့ယဉ်ကျေးမှုနဲ့လူအတိုင်းဝိုင်းမှာဖြင့်အရေးကြီးဆုံးအရာဖြစ်တယ်ပေါ့။ဒါဆိုဗျာရဲ့အဆုံးအမဟာလေအခြေခံအပြင်ကိုရှင်သီလပေါ်မှာစတင်ထားပြီးတော့ထိုကိုရှင်သီလအခြေခံလိုက်တော့မှအစင်မြင့်တဲ့တရားတွေဖြစ်လာနိုင်တယ်။သီလဆိုတဲ့စကားလုံးကပါဠိစကားလုံးဖြစ်တယ်ဗမာလူဘယ်လိုနားလည်ရမလဲလို့ဆိုရင်သီလဆိုတာနှုတ်အပြောကိုယ်အပြုမူနဲ့ပတ်သက်ပြီးတော့စီကံကျက်ထားခြင်းကောင်းစွာနေထိုင်ခြင်းစီကံကျက်နေထိုင်ခြင်းတနည်းအားဖြင့်စီကံဥပဒေအတိုင်းနေထိုင်ခြင်းလို့အဓိပ္ပာယ်ရတယ်ပေါ့ဒါဝိစာဝေကျမ်းဂန်ဒီမှာသမာဒါနံလို့ဖွင့်ဆိုကာယကံဝစီကံတို့ကိုကောင်းစွာထားတယ်ဆိုတာပြောတဲ့အခါမှာလဲစီကံတကြအပြစ်ကင်းအောင်ပြောတယ်လှုပ်တဲ့အခါမှာလဲအပြစ်ကင်းအောင်လှုပ်တယ်ဆိုတော့ဒီစီကံကျက်အတိုင်းပြောဆိုနေထိုင်တာဟာကိုကျင်းသီလပဲလို့နောက်တနည်းကျတော့သီလဆိုတာကိုယ့်ရဲ့ကောင်းမြတ်တဲ့မွန်မြတ်တဲ့စိတ်တွေကောင်းကျိုးချမ်းသာပေးနိုင်တဲ့လူတဘာဝလူရဲ့ဂုဏ်ရည်ချင်းတွေhuman dignity ဆိုတာလေးကိုဒီကိုချင်းသီလကထိန်းထားနိုင်တယ်လို့ဒီလိုဆိုလို့ကိုချင်းသီလပြည့်ပြန်းသွားပြီဆိုရင်လူရဲ့ဂုဏ်သိက္ခာလေးအားလုံးဟာပြည့်စုံသွားနိုင်တယ်ပေါ့အဲ့ဒါကြတော့ဥပဒါရဏံဆိုတဲ့အဓိပ္ပာယ်နဲ့ဖွင့်ဆိုတယ်ကုသိုလ်တရားတွေကိုမိမိတဏ္ဍာမှာသာဝရတည်ရှိနေအောင်ဆောင်ထားနိုင်တဲ့အတွက်ကြောင့်သီလဟာကုသိုလ်တရားတွေကိုထိန်းထားတဲ့အကောင်းဆုံးသောအရာတစ်ခုဖြစ်တယ်လို့ဒီလိုဆိုတာပေါ့မြန်မာစကားမှာလည်းဒီပါဠိရဆက်နွယ်ပြီးတော့ပြောတဲ့စကားတစ်ခုရှိတယ်တံမိုးရှိတဲ့ချင်းသေးစီဟာတိမ်ကြီးရွှေခွက်မှသာတည်နိုင်တယ်လို့ဆိုတာလိုပဲလူတွေရဲ့ကောင်းမြတ်တဲ့စိတ်နေသဘောထားတွေကုသိုလ်တရားတွေဟာလည်းကိုကျင့်သီလပေါ်မှသာတည်နိုင်တယ်လို့ကိုကျင့်သီလပြည့်ပြားသွားရင်ကုသိုလ်တရားတွေဟာလည်းပျက်စီးဆုံးရှုံးသွားနိုင်တယ်အဲ့တော့ဒီဒါကြောင့်မလို့သီလဟာမတမအရေးကြီးတယ်ဒီသီလဟာဘာရှိမှကိုကျင့်သီလလောကမှာဖြစ်ပေါ်လာနိုင်တယ်လဲဆိုတဲ့အကြောင်းတရားကိုရှာကြံကြည့်လို့ရှိရင်ဟိရိနဲ့ဥဒ္ဒပကိုတွေ့ရမှာဟိရိဆိုတာမဟုတ်တာလောကမှာရှက်တယ်မဟုတ်တဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးယွန်ရှာဆက်ဆုပ်တယ်ဥဒ္ဒပဆိုတာပဝန်းကျင်ကိုလေးစားတယ်ပဝန်းကျင်ကကဲရဲ့ပြစ်တင်မှာတော့မကောင်းကျိုးတွေသက်ရောက်မှာတော့ကြောက်တယ်မကောင်းတဲ့အနေအထားတစ်ခုကိုကြောက်တယ်အဲ့ဒီရှက်ချင်းကြောက်ချင်းဆိုတဲ့ဒီသဘာဝတရားနှစ်ခုဟာကိုကျင့်သီလပြည့်စုံမှုအတွက်ထောက်ကူဖြစ်တဲ့အကြောင်းနှစ်ခုပဲလို့လောကမှာအရှိမဲ့လာလို့ရှိရင်လှုပ်ချင်အောင်လုပ်မှာကြောက်လန့်မရှိဘူးဆိုတဲ့ပုံကိုယ်တွေဟာလည်းလှုပ်ချင်အောင်လုပ်တော့လူရင်ကျေးမှုတွေဆုံးရှုံးပျက်စီးသွားနိုင်ပြီးတော့လူတော်လူကောင်းဆိုတာမဖြစ်လာနိုင်တော့ဘူးဒါကြောင့်မို့ဟိရိဥဒ္ဓပဆိုတဲ့ဒီတရားနှစ်ခုဟာကိုကျင့်သီလကိုထိန်းတဲ့နေရာမှာတော့အရေးပါဆုံးတရားနှစ်ခုပဲလို့ဒီလိုမှတ်သားကြဒါအခြေခံအားဖြင့်မကောင်းမှုဒုစရိုက်ကိုရှက်တယ်
မကောင်းမှုလုပ်ရမှာမကောင်းတဲ့အတွေ့အကြုံတွေရမှာမကောင်းတဲ့စကားတွေပြောရမှာမကောင်းတဲ့အလုပ်တွေလုပ်ရမှာရှက်တယ်အကျိုးသက်ရောက်လာမှာကိုလည်းကြောက်တယ်ပတ်ဝန်းကျင်ကိုလေးစားတယ်ဆိုရင်ဒီဟိရိဥဒ္ဓပဟာလူတော်လူကောင်းဖြစ်စေရုံညမကကိုချင်းသီလကိုတည်တံ့ခိုင်မြဲစေလို့ကိုချင်းသီလမှာအရေးပါဆုံးသောတရားနှစ်ခုလို့ဒီလိုသတ်မှတ်ဖော်ပြထားတာဖြစ်တယ်။ကောင်းပြီဟိရိဥဒ္ဓပနဲ့ပြည့်စုံလို့ကိုချင်းသီလရှိလာကြပြီဆိုတဲ့အခါမှာဒီလိုရှိလာလိုက်သဖြင့်ဘယ်လိုအကျိုးကျေးဇူးတွေရနိုင်သလဲ။အကျိုးကျေးဇူးဆိုတာတစ်ခုဖြစ်လာလို့ရှင်စင်ငယ်စင်ငယ်ပေါ်လာတတ်တယ်။ဥပမာမယ်မိုးရသည်ရောက်လို့မိုးလေဝသမှန်မှန်ကန်ကန်ရွာပြီဆိုလို့ရှင်မိုးရရရင်အကြောင်းတစ်ခုပဲသူရဲ့ဆင်ခဲဆင်ခဲဖြစ်ပေါ်လာတဲ့အကျိုးတရားတွေကဘာလို့လဲဆိုရင်ဥယင်းနဲ့ရာသီဥရုတွေအေးမြသွားတယ်။၆သိနေတဲ့မျက်ပင်တစ်ပင်တွေဟာလန်းဆန်းလာတယ်။တစ်ပင်တွေဟာကြီးပွားတိုးတက်လာတယ်။လူတွေစိုက်ပျိုးတဲ့သီးနှံတွေဟာလည်းဖွံ့ဖြိုးလာတယ်တိုးတက်လာသီးနှံတွေသီးလာအဲ့ဒါတွေသီးလာတဲ့အတွက်ကြောင့်လူတွေမှာအေးမြတဲ့ရာသီဥရုကောင်းမြတ်တဲ့အစာအာဟာရတွေသီးနှံတွေရရှိပြီးတော့ကျမရေးတွေပိုကောင်းလာတယ်ဆိုတော့အနေထားမျိုးဟာမိုးကရွာလိုက်တာနဲ့ပဲဒီဆင်ခဲဆင်ခဲအကျိုးတရားတွေရလာသလိုပဲကိုချင်းတီလာပြည့်စုံလိုက်တာနဲ့တပြိုင်တည်းအကျိုးတရားတွေဟာဆင်ခဲဆင်ခဲဖြစ်ပေါ်လာနိုင်တယ်ဆိုတဲ့သဘောတရားကိုအလေးနဲ့ထားပြီးတော့ဆင်ခြင်သုံးသက်ကြည့်ရမှာဖြစ်တယ်အမတ်တမဲမနေပဲနဲ့ကိုချင်းတီလာပြည့်စုံခြင်းကြောင့်ရရှိလာတဲ့ဆက်နွယ်လာတဲ့အကျိုးကျေးဇူးတွေကိုလေလာသုံးသက်ကြရမှာဖြစ်တယ်။လူတူတယောက်ကိုချင်းသီလနဲ့ပြည့်စုံပြီဆိုတဲ့အခါမှာသူအမားတစ်ခုကိုဘာမှမလုပ်ဘူး။မလုပ်သည့်အတွက်ကြောင့်သူ့ရဲ့တဏ္ဍာထဲမှာဘာဖြစ်နိုင်လို့ဆိုအနဝိသဒုက္ခလို့ခေါ်တယ်။အပြစ်ကင်းခြင်းကြောင့်ရရှိတဲ့ချမ်းသာကိုသူရနိုင်။သိကြတယ်။လောကမှာကိုမဟုတ်တာဘာမှမလုပ်ဘူးဆိုတဲ့ပုဂ္ဂိုလ်ဟာအမြဲတမ်းစိတ်နှလုံးအေးချမ်းနေတယ်ပေါ့။ကိုယ်မှာဘာအပြစ်မှမရှိဘူးမဟုတ်တဲ့အလုပ်တစ်ခုမှမလုပ်ဘူးဆိုရင်ထိုမလုပ်ခြင်းကိုအကြောင်းပြုပြီးသူ့မှာစိတ်နှလုံးအေးချမ်းမှုညာမဟုတ်တာလုံးထားတဲ့ပုဂ္ဂိုလ်ကအဲ့ဒါလို့မဟုတ်ဘူးနော်မဟုတ်တာလုံးမိထားပြီဆိုလို့ရှိရင်အပြစ်ကင်းတဲ့ချမ်းသာဒုက္ခသူ့မှာမရှိဘူးထက်ကနေရှိရင်ငါအကြောင်းပြောနေကြတာလားငါလုံးထားတာတွေသိကုန်ပြီလားဆိုတဲ့ဆိုရင်စိတ်တွေနဲ့ပဲသူဟာအိတ်ကောင်းခြင်းမအေးရစားကောင်းခြင်းမစားရဆိုရင်လူရဲ့ဒုက္ခတွေကိုသူခံစားနေရမှာသေချာတယ်ကိုချင်းသီလာကောင်းတဲ့ပုဂ္ဂိုလ်ကြတော့ဘာတစ်ခုမှသူများတူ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 ပြောလဲငါလည်းမဆိုင်ဘူးသူစိတ်တလုံးအေးချမ်းချမ်းနေနိုင်တယ်ကို့မှာဘာအပြစ်မှမရှိတော့ရဲဝံ့နေပေါ့အဲ့ဒါကိုအနဝိသဒုက္ခလို့ခေါ်တယ်အဲ့ဒီအနဝိသဒုက္ခကိုချင်းသီလာကောင်းတဲ့ပုဂ္ဂိုလ်ကြီးရနိုင်တဲ့ချမ်းသာဒုက္ခတစ်မျိုးပဲကောင်းပြီအဲ့ဒီလိုချမ်းသာဒုက္ခရလာပြီဆိုရင်ကိုယ့်ရဲ့ကိုချင်းသီလာကိုပြန်ပြီးတော့စဉ်းစားလိုက်တာနဲ့တပြိုင်နက်စိတ်နှလုံးဟာရှင်ကြည်နေတယ်စိတ်နှလုံးမตาမရမဖြစ်ဘူးမဟုတ်တာလှုပ်ထားတဲ့ပုဂ္ဂိုလ်ကပြန်တွေးလိုက်လို့ရှင်ဝမ်းနဲ့ကြည်ကွဲမှုတစ်မျိုးကိုခံစားရတယ်အဲ့တော့အဲ့ဒါကိုဝိပတိတာရလို့ခေါ်တယ် remorse လို့နော် remorse တို့ regress တို့ဆိုတာအဲ့ဒါကိုပြောတာစိတ်ထဲမှာဟိုမကြည်မသာဖြစ်ရတယ်ပေါ့ကိုလှုပ်ထားတဲ့အလုံးနဲ့ပတ်သက်ပြီးပြန်တွေးရင်စိတ်ထဲမှာမကြည်မသာဖြစ်တယ်သီလရှိတဲ့စိတ်နှလုံးအေးချမ်းနဲ့မကြည်မသာမဖြစ်ဘူးကိုလှုပ်ထားတာတွေကိုကျင့်နှက်ပြီးဝမ်းသာအားရနေအဲ့ဒါလို့မကြည်မသာမဖြစ်တဲ့အခါမှာဆင်ငယ်ဆင်ငယ်ဖြစ်ပေါ်လာတဲ့ဖြစ်ပေါ်လာနိုင်တဲ့အကျိုးတရားတွေကဘာတွေတုံးလို့ဆိုစိတ်နှလုံးကြည်သားနေတဲ့အခါမှာသူတွေးလိုက်တိုင်းသူဝမ်းသာနေမှာဝမ်းသာတာကိုပမောဇ္ဇလို့ခေါ်တယ်အဲ့ဒီဝမ်းသာမှုဆိုတဲ့ပမောဇ္ဇရှိနေလို့ရှိရင်သူစိတ်ထဲမှာနှစ်ချိုင်နေတဲ့ပီတိဆိုတာလည်းရှိတယ်။ပီတိဆိုတာဖြစ်လာလိမ့်မယ်။နှစ်ချိုင်နေတဲ့ပီတိဖြစ်လာလို့ရှင်ကိုရောစိတ်ပါအေးချမ်းပြီးတော့ငြိမ်းချမ်းလာမယ်ပေါ့။အဲ့ဒါကိုပတ္တတိလို့ခေါ်တယ်။ပတ္တတိလို့ဆိုတဲ့ကိုစိတ်ငြိမ်းချမ်းမှုရလာတဲ့ပုဂ္ဂိုလ်ဟာဘယ်နေရာမှာပဲနေနေဘယ်နေရာသွားသွားကိုရောစိတ်ရောချမ်းသာဒုက္ခဆိုတာသူခံစားရတယ်ပေါ့။အဲ့ဒီဘယ်နေရာမှာနေနေဘယ်နေရာသွားသွားစိတ်ထဲမှာချမ်းသာဒုက္ခရနေတဲ့ပုဂ္ဂိုလ်တယောက်ရဲ့စိတ်ဟာဘာဖြစ်လဲဆိုတော့ဘ
ဘယ်ပေါ်မှာအာယုံဆိုင်လိုက်ဆိုင်လိုက်စိတ်လေးကတည်ငြိမ်နေတယ်စိတ်တည်လေးလွင့်နေတာမျိုးမရှိဘူးအာယုံဆိုင်လိုက်တဲ့ပုံမှာစိတ်လေးကတည်ငြိမ်လာဥပမာမဲ့စာပေဖတ်ရှုရမှာလဲစိတ်နှလုံးတည်ငြိမ်နေကမ္မထာနှလုံးသွင်းတဲ့နေရာမှာလဲစိတ်နှလုံးတည်ငြိမ်နေအလုပ်တစ်ခုလုပ်တဲ့အခါမှာလဲစိတ်နှလုံးကတည်ငြိမ်နေအဲ့ဒီစိတ်နှလုံးတည်ငြိမ်မှုဟာအရှိန်ဝါရလာလို့ကြီးမားလာတဲ့အခါကျတော့သမာဓိလို့ခေါ်လာပေါ့အဲ့တော့ဒုက္ခဆိုတဲ့စိတ်နှလုံးချမ်းသာမှုရှိမှစိတ်တည်ငြိမ်မှုဆိုတာရတယ်အဲ့ဒီစိတ်တည်ငြိမ်နေတဲ့အခါကျတော့မှဘယ်ကိစ္စစဉ်းစားစဉ်းစားအမှန်သိတယ်အမှန်မြင်တယ်ဆိုတော့အသိဉာဏ်ဟာပွင့်လင်းလာတာအဲ့ဒါကြောင့်မို့လို့မြတ်စွာဘုရားကအခုလို့ဇက်တိုက်ဇက်တိုက်ရလာနိုင်တဲ့အကျိုးတရားတွေကိုရှင်းပြတာနော်ရှင်းပြတဲ့အခါစိတ်နှလုံးကြည်သာမှုကြောင့်ဝမ်းမြောက်မှုပမောစာဖြစ်တယ်ဝမ်းမြောက်မှုပမောစာကြောင့်ပီတိဖြစ်ရတယ်ပီတိဖြစ်ရခြင်းကြောင့်ဒုက္ခဆိုတဲ့ကိုချမ်းသာပတ္တတိဆိုတဲ့စိတ်နှလုံးအေးချမ်းမှုဖြစ်ရတယ်ပတ္တတိဆိုတဲ့စိတ်နှလုံးအေးချမ်းမှုကြောင့်ဒုက္ခကိုယ်စိတ်ချမ်းသာမှုလာတယ်။ကိုယ်ချမ်းသာမှုစိတ်ချမ်းသာမှုရှိတဲ့ပုဂ္ဂိုလ်မှာစိတ်နှလုံးဟာတည်ငြိမ်တယ်၊တမာရီရတယ်လို့ရတဲ့ပုဂ္ဂိုလ်ဒီယထာဘူတညာနာတဒနာယထာဘူတဆိုတာအဖြစ်မှန်တိုင်းညာနာဆိုတာသိတာ၊ဒါဒနာဆိုတာမြင်တာအဖြစ်မှန်တိုင်းအမှန်အစစ်မှန်တိုင်းဖြစ်တဲ့အတိုင်းဟုတ်တဲ့အတိုင်းသိတယ်မြင်တယ်ဆိုတဲ့အသိဉာဏ်ဖြစ်ပေါ်လာ။ဒါကြောင့်မို့မြတ်စွာဘုရားသာသနာတော်မှာကိုချင်းသီလဟာအစဆိုတာအဲ့ဒါပြောတာ။ဆိုလိုတာကဘယ်ထိအောင်သွားရအောင်ဆို။ယထာဘူတညာနာဒသနာဆိုတဲ့မင်္ဂန်နဲ့ဉာဏ်နဲ့မင်္ဂန်စွာမြင်နဲ့အမြင်မင်္ဂန်စွာသိတဲ့အသိဉာဏ်။အဲ့ဒီတစ်ခုဟာအရေးကြီးဆုံးပဲ။အဲ့ဒါကိုသံဃာဒိဋ္ဌိလို့ခေါ်တာပဲ။မင်္ဂန်စွာမြင်ပြီဆိုရင်သူမင်္ဂန်စွာမြင်မှုဟာမင်္ဂန်စွာစဉ်းစားမှုဆိုတဲ့သံမာသင်္ကပ္ပနဲ့ဆက်ဆက်ပြီးတော့လာပို့ပြီးတော့ကြီးထွားလာ။ဒါကြောင့်မို့အမှန်မြင်နိုင်မှုအတွက်ကိုချင်းသီလကောင်းအောင်လုပ်ရမယ်လို့ဒီလိုပြောတာပေါ့။အဲ့တော့ကိုချင်းသီလကရလာတဲ့အဆက်အနွယ်တွေဟာဗေဒီအောင်သွားတော့လို့ဆိုနောက်ဆုံးမှာသာဝရစိတ်နှလုံးအေးချမ်းရာဖြစ်တယ်။ဘုရားဝါဒဝင်သူတော်စင်တို့ညှော်မှန်းတဲ့နိဗ္ဗာန်ထိအောင်ဒီကိုချင်းသီလရဲ့အဆက်ဆက်အကျိုးပေးမှုတွေဟာဖြစ်ပေါ်လာနိုင်တယ်လို့ဒီလိုဆိုတာပေါ့နော်။ကိုချင်းသီလအကြောင်းပြုပြီးတော့အကျိုးကျေးဇူးတွေဟာအခုလို့ဆက်နွယ်ပြီးတော့ရရှိလာမှာဖြစ်တယ်ပေါ့။အဲ့ဒီအဓိပ္ပာယ်ကိုမြတ်စွာဘုရားကဆွလို့တာ။ဒါကြောင့်မို့သီလတရားကျင့်ကြံကြိုးကိုအားထုတ်ကြတယ်ဒီဘုရားဝါဒဝင်သူတော်စင်တွေဟာကိုကျင့်သီလရဲ့တန်ဖိုးဟာအမတန်မှကြီးမားတယ်။သူနိဗ္ဗာန်ဆိုတဲ့အငြိမ့်တက်ကိုရကြင်လို့ရှင်။ပရမသုနိဗ္ဗာန်ကိုဥဆောင်ပို့ဆောင်ပေးနိုင်မယ်။ကိုကျင့်သီလဟာအရေးကြီးဆုံးဖြစ်တယ်။ဒီကနေ့ဆောက်တည်လိုက်ကြတယ်ကိုဘသီလဆိုတာစိတ်နှလုံးအေးချမ်းမှုအတွက်သီလအနေနဲ့ကတော့၈ခုပါပဲ။ဥပုသီလဟာ၈မျိုးလို့သတ်မှတ်ထားတယ်အဲ့ဒီရှင်မျိုးတဲမှာကိုးပါးသီလလို့ခေါ်တာကြတော့ဘာဝနာတစ်ခုထပ်ပိုးထားသည့်အတွက်ကြောင့်ထဲ့ပြီးပေါင်းထားလို့ကိုးပါးသီလလို့ပေါင်းခေါ်လိုက်တာတကယ်ရတော့မေတ္တာသဟဂတိနာစေတတာသဗ္ဗပါဏဗုဒ္ဓေတုပရိတ္တဝဝိဟရဏံတမာရိယာမိဆိုတာသီလမဟုတ်ပါဘူးเนาะသီလမဟုတ်ဘူးဘာဝနာလို့ပြောတယ်သို့တော်မြတ်စွာဘုရားကတစ်ခါတခါဒီ aspect ကိုကြည့်ပြီးတော့ဒါနကိုလည်းသီလလုပ်ပြီးတော့ဆက်နွယ်ပြီးတော့ဟောပြောတာရှိတယ်။အဲ့တော့ဒီနေရာမှာလည်းဘာဝနာကိုသီလလုပ်ပြီးတော့မြတ်စွာဘုရားရှုထောင့်တစ်ခုကပြောမယ်ဆိုရင်လေကိုချင်းသီလတစ်ခုလို့လည်းဆိုနိုင်တယ်ပေါ့နော်။သို့တော့ဒီကိုးပါးသီလစောက်တည်တယ်ဆိုတာအင်္ဂုတ္တရပါဠိတော်မှာနဝင်ခုပောသထသုတ်ဆိုတာရှိတယ်။အဲ့ဒီနဝင်ခုပောသထသုတ်ရနဝင်ခုပောသထဆိုတာနဝင်ကဆိုတာအင်္ဂါ၉ပါးရှိတယ်ဥပောသထဥပုဥပုတ်ဆိုတဲ့စကားလုံးကဥပောသထဆိုတဲ့ပါဠိစကားလာတာမြန်မာလူအတိပ္ပယ်ကြာကြာနနရှင်းလင်းကြည့်မယ်ဆိုဥပဥပောသထဆိုတာဥပဝသထဆိုတဲ့စကားလုံးနှစ်လုံးကနေဖြစ်ပေါ်လာဥပဆိုတာကိုချင်းတရားနဲ့ပြည့်စုံစွာဝသထကျင့်သုံးနေထိုင်ခြင်းလို့အတိပ္ပယ်ရတယ်
အစာငါးခံရုံတက်တဲ့မဟုတ်ဘူးအများမှာအစာငါးခံနဲ့ဖတ်စတင်းလောက်ထားဖို့ပဲဥပုပ်လို့ဒီလိုသိပြီမယ်ဒီနေရာမှာရသော်ဘုရားရဲ့ဒီကိုကျင့်တီလာဥပုပ်ဆိုတာဝိဒါမအတိဗေရှိတယ်ပေါ့ကိုကျင့်တီလာနဲ့ပြည့်စုံစွာနေထိုင်ရင်လို့ဆိုတဲ့အတိဗေနဲ့ဒီဥပုပ်ဆောက်တည်တယ်အဲ့တော့ကိုကျင့်တီလာဆိုတာတွေဟာသူများတဲ့တတ်တာကရှောင်းမယ်ရှောင်းမယ်လို့လဲစိတ်ထဲမှာဆောက်တည်ထားတယ် ထို့တူပဲရှိခုစလုံးဒီဟာတွေကိုငါဒီကနေ့ရှောင်းမယ်လို့ဆိုတဲ့ကိုကျင့်တရားဘာဖြစ်လို့ရှောင်းတာလဲလို့ဆိုရင်ဥပမာမဲ့ပါဏာတိပါဒါတို့အာရိဏာဒါနာတို့ဒါတွေကဒုစရိုက်တယ်ဝိကလဘောဇနာတို့နိစ္စဂီတတို့မာလကန္တတို့ဆိုတာတွေကဒုစရိုက်မဟုတ်ဘူးမဟုတ်ပေမဲ့ဒီကနေ့မှာဒီဝိကလဘောဇနာဆိုတာအစားတစ်ခုလျှော့စားခြင်းအပြင်ကျမ်းမာရေးအတွက်လည်းကောင်းလာတယ် နောက်တစ်ခုကပြောမယ်ဆိုလို့ရှိရင်တော့ဒီစားတော့ဖို့အတွက်ပြင်ဆင်ရတဲ့လုပ်ငန်းတွေနဲ့အချိန်ကုန်ရတာမျိုးလည်းပဲတက်တာသွားပြီးတော့တရားနှလုံးသွင်းချိန်ပိုရအောင်ကျမ်းမာရေးလည်းမထိခိုက်ဘူးတရားနှလုံးသွင်းချိန်လည်းပိုရမယ်နောက်ဆုံးမှာအစာခဏခဏစားခြင်းအပြင်လူဟာအစာဝါးတဲ့အခါမှာလေးလံထိုင်မဲ့မှုတွေဖြစ်တယ်အဲ့ဒါတွေကိုလည်းရှောင်ရှားမယ်ဆိုတဲ့အနေနဲ့ ဝိကလဘောဇနာဒုစရိုက်မဟုတ်ပေမဲ့လို့ဒီလိုဆောက်တည်တာပေါ့နော်ကျင့်သုံးတယ်အရိယာဖြစ်သွားတဲ့အနာဂံတို့လိုအရိယာဖြစ်သွားတဲ့အနာဂံအရိယာပုဂ္ဂိုလ်တွေဆိုရင်သူတို့ဟာညစာဘယ်တော့မှမစားတော့ဘူးမနေ့ပိုင်းပဲဝိကလအစာမျိုးမစားတော့ဘူးမနေ့ပိုင်းပဲစားတယ်နေ့လည်းပဲညပိုင်းမစားတော့ပဲနဲ့တရားဓမ္မနဲ့စိတ်နှလုံးအေးချမ်းစွာနေတယ်အဲ့ဒီအကျင့်ပဲ ရဟန္တာပုဂ္ဂိုလ်တွေဟာလည်းနာနဲ့တစ်ချိန်ပဲစားပြီးတော့အစာအာဟာရနဲ့ပတ်သက်ပြီးတော့ဒီချိုးချံပြီးတော့ကျမ်းမာရေးပိုကောင်းတဲ့ပိုလဲကောင်းတဲ့တရားလဲပိုနှလုံးသွင်းလို့ရတယ်ဆိုတာနဲ့ဝိကလဘောဇနာဆိုတဲ့သိက္ခာပုဂ္ဂိုလ်စောင့်တည်ကျင့်သုံးတာဖြစ်တယ်။နိစ္စဂိတဆိုတာတွေကတော့စဉ်းစားကြည့်ပေါ့။ကဝါဒနာပါလို့ကမယ်သူများကလာလဲကြည့်မယ်ဆိုတဲ့အချိန်မှာစိတ်ပျော်အောင်လှုပ်
ွင့်ပြန်နေတာဖြစ်တယ်တည်ငြိမ်နေတာမဟုတ်ဘူးပြောသလိုနေတာမျိုးဆိုတဲ့အတွက်ကြောင့်အဲ့ဒီအချိန်လေးမှာကိုလုံးဝမဲ့ပညာတွေလည်းဆုံးရှုံးသွားတယ်ကုသတရားတွေလည်းဆုံးရှုံးသွားတယ်ကောင်းမြတ်တဲ့စိတ်တွေစိတ်နှလုံးတွေလည်းဘာတစ်ခုမှမဖြစ်နိုင်တော့ဘူးဒီအဆိုကအတိမုတ်ထဲမှာကိုယ့်ရဲ့စိတ်ဟာနစ်မြောပြီးတော့နေတယ်အဲ့ဒီလိုနေခြင်းအပြင်ကိုယ့်ရဲ့တဏ္ဍာမှာရတဲ့ရလိုက်တဲ့ပညာတို့ကုသိုလ်တို့ဥစ္စာတို့ဆိုတာဆုံးရှုံးသွားနိုင်တယ်ဒါကြောင့်မို့လို့ဒီဆုံးရှုံးနေတာမှုတွေမဖြစ်အောင်ဒီကနေ့တရားပို့နှလုံးသွင်းနိုင်အောင်ဆိုပြီးတော့နိစ္စဂိတဆိုတာလည်းရှောင်လိုက်တယ်နောက်တစ်ခါမာလာကဏဝိလိပနာဆိုတာကိုယ့်ကိုအလှပြင်ခြင်းဖိလိခြင်းဖြင့်အချိန်မဖြုံးဘူးကိုယ့်ကိုတတ်မဲ့အောင်လည်းမလုပ်ဘူးသူတစ်ပါးကကိုယ့်ကိုတတ်မဲ့လောက်အောင်လည်းမလုပ်ဘူးတန်တန်ပြတ်မြတ်ပုံမှန်လေးနေထိုင်ခြင်းသာနေထိုင်တယ်လို့ဒီလိုဆိုလိုတာပေါ့အဲ့ဒီလိုခြင်းအပြင်လည်းပဲအရိယာသူတော်စင်တို့ကျင့်သုံးတဲ့ကျင့်သုံးဤကိုလိုက်နာကျင့်သုံးတာဖြစ်လို့ကောင်းမြတ်တဲ့အနေဓာတ်တစ်ခုကိုဖြစ်ပေါ်စေတာပေါ့ဒါကြောင့်မို့ဒုစရိုက်မဟုတ်ပေမဲ့လို့ဒီကိရိတာဖြစ်ပွားစေနိုင်တဲ့အရာတွေကိုရှောင်ရှားလိုက်ခြင်းအပြင်ကိရိတာဖြစ်မှုဟာအလွန်နှဲပါသွားနိုင်တယ်လို့ဒီလိုဆိုတာပေါ့နော်ဒီလိုဆိုတာနောက်တစ်ခုကဘာတော့လို့ဆိုလို့ရှိရင်ဥစ္စာတေနမဟာတေနလို့ဆိုတာတထေးတကြွယ်တွေဒီစိန်ခံတဲ့အိယာကြီးတွေနဲ့အိဆက်နေထိုင်တာမျိုးတွေဟာဒီမလိုလားအပ်ဘူးပေါ့ရိုးရိုးသားသားနဲ့ပုံမှန်လေးနေတဲ့အနေအထားမျိုးလေးတိုင်းနေတာဟာကောင်းမြတ်တယ်လို့သူတော်စင်နေကျင့်တဲ့အကျင့်ပဲဖြစ်တယ်ဒါကြောင့်မို့ကိကြီးခန်းကြီးနဲ့တထေးတွေတကြွယ်တွေအိမ်မှာစိန်ခံတဲ့အိယာမျိုးကြီးတွေနဲ့ငါမနေဘူးလို့ဒီလို simple life ပေါ့နော်တဘာဝအနေထားလေးတိုင်းနေမယ်အဲ့ဒီပဲအတွက်အချိန်မပေးဘူးအချိန်မဖြုံးဘူးဆိုတာမျိုးတွေဒီဟာတွေအတွက်စောင့်တည်ထားတာဖြစ်တယ်ပေါ့အဲ့ဒါ၈ပါးတိလာပဲအဲ့ဒီ၈ပါးတိလာကိုထပ်ပိုးပြီးတော့မေတ္တာဘာဝနာပွားနေလိုက်တဲ့အခါကျတော့၈ပါးတိလာအပြင်အင်္ဂါတစ်ခုထပ်တိုးလိုက်တဲ့အတွက်ကြောင့်ကိုယ်ပါတိလာလို့ဒီလိုခေါ်တာတိလာကိုမေတ္တာနဲ့အမှန်းတင်ပြီးတော့
ที่กันนี่มิตรบัววิโรนิบาเมลุมิตรบัวนี่จะอาภิญกุจินติลารีปูวิโรพิสุลานให้เนลุที่ได้เวมิโอเนกุจินติลารีสาวชาวจาราพิเตโอทิ้งได้สาวชาวแต่จำบุพระมิยาสาวพระจารามุเกเรสมมาดีเรมากุจินติลาปรมาจงลงว่าเมลุพิสิตรเจ้าเอ็มดามาจูเจสุสีเรตัมบูสีเรสุราโกมาตานายุบีกุจินติลาพิวาจูซาอาทุนนายยาบาเซโรนดี